မြဝတီမျိုးစစ်ကူစစ်ကြောင်းတွင်တပ်မခုံခုံတပ်ဖွဲ့ဝင်များပါလာစစ်ကောင်စီတပ်များလည်းတဖြည်းဖြည်းရှိသူတိုးလာလျက်ရှိမြဝတီမျိုးတို့ဦးတည်တက်လာသည့်စစ်ကူစစ်ကြောင်းတွင်တပ်မခုံခုံတပ်ဖွဲ့များလည်းပါဝင်လာတယ်လို့တော်လန်ရေးသတင်းရင်းမြစ်ထံမှသိရပါဗျ။စစ်ကူစစ်ကြောင်းတက်လာသည့်စစ်ကောင်စီတပ်များလည်းအာရှလမ်းတွင်တဖြည်းဖြည်းရှိသူတိုးလာလျက်ရှိပြီးတော်လန်ရေးတပ်ဖွဲ့များနှင့်တိုက်ပွဲပြင်းထန်လျက်ရှိသည်ဟုသိရပါဗျ။တပ်မခုံခုံပါလာဟုတ်တယ်ဒီညနေ9နာရီလောက်ကမြဝတီကျိုးဆိုပါဤဆိုတဲ့နေရာအထိရောက်လာပြီလို့သိရတယ်။မြဝတီမျိုးနဲ့တော့ဝေးသေးတယ်တိုက်ပွဲလဲဆက်လက်ပြင်းထန်နေသေးပဲဟုအဆိုပါသတင်းရင်းမြစ်ကပြောပါတယ်။မြဝတီမျိုးကိုအပြေအဝထိန်းချုပ်နိုင်ဖို့စစ်ကောင်စီတပ်မ44တပ်မ55တပ်ဖွဲ့များကအပြင်းထန်ကြိုးပမ်းနေပါတယ်။မကြသေးခင်ကလည်းတပ်မ44တပ်မမှုတစ်ကမြဝတီမျိုးကိုရဟတ်ရင်ဖြင့်ရောက်လာကအစည်းအဝေးတရက်ပြုလုပ်ခဲ့ပြီးအဲ့ဒီအစည်းအဝေးမှာBGF ကောင်းဆောင်ဗိုလ်မှူးကြီးစောချစ်သူလည်းတက်ရောက်ခဲ့ပါတယ်။မြဝတီမျိုးတို့တက်လာသည့်စစ်ကောင်စီတပ်ဖွဲ့များကိုလည်း BGF ကတော်တွင်ခိုးလမ်းတချို့ကိုဖွင့်ပေးထားတယ်လို့သတင်းရင်းမြစ်တချို့ကပြောပါတယ်။စောချစ်သူဦးဆောင်သည့် BGF လက်ရှိ KNA တပ်သည်မြဝတီမျိုးစောင့်တပ်205စခန်းတွင်စစ်ကောင်စီတပ်များပြန်ထိုင်နိုင်အောင်ကူညီပေးခဲ့ပါသည်။ခလာယာ205စခန်းတွင် BGF KNA တပ်များထိုင်မည်ဟုပြောဆိုခဲ့ပေမယ့် BGF ကစစ်ကောင်စီတပ်ကိုပြန်ထိုင်စေတယ်လို့သတင်းရင်းမြစ်ကပြောပါတယ်။ကမမောင်းမြို့တွင်စစ်ခ၈တပ်မမှုစိုင်းမင်းလိုင်နှင့်အတူတပ်သားတချို့မိုင်းခွဲတိုက်ခိုက်ခံရာ KNU တပ်မဟာ၅နယ်မြေကမမောင်းမြို့တွင်စစ်စင်ရေးကုကဲမှုဌာနချုပ်စစ်ခ၈တပ်မမှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်တချို့မေလ၃ရက်နေ့တွင်မိုင်းခွဲတိုက်ခိုက်ခံလိုက်ရတယ်လို့နယ်မြေခံတော်လှန်ရေးရဲဘော်တမိထံမှသိရှိရပါတယ်။တိုက်ခိုက်ခံရသည့်စစ်ခါတပ်မှုစိုင်းမင်းလိုင်အပါအဝင်၅ဦးမှပြင်းထန်တဲ့ဒဏ်ရာရရှိခဲ့တယ်လို့သတင်းရရှိပါရယ်အဆိုပါနယ်မြေခံတော်လှန်ရေးရဲဘော်ကမနေ့မေလ၃ရက်နေ့ကကမမောင်းမှာရှိတဲ့ဖြူဟာကုန်းနဲ့ကိုနဝင်းကျမှာမိုင်းဆွဲခံထိတယ်အပြင်ထွက်လို့မိုင်းခွဲခံထိတာအားစစ်ခါ၈တပ်မှမူစိုင်းမင်းလိုင်အပါအဝင်၅ရောက်မှပြင်းထန်ဒဏ်ရာရတဲ့ကြားတယ်တွားလုတဲ့ရဲဘော်တွေပြောပြချက်အရကမမောင်းပြူဟာမှာရောက်လာတဲ့စကား၈တက်မှုစိုင်းမင်းလိုင်တေဆုံးတယ်လို့လည်းပြောတယ်။တေချာတီမပြုတ်နိုင်သေးဘူးဟုဆိုပါတယ်။စကား၈တက်မှမူရီမှုမိုင်းဖြင့်ခွဲခံထိပြီးခြင်းပါပဲ။စစ်ကောင်စီတပ်သားတယောက်တေလို့မေလ၃ရက်နေ့ကအတုပချလိုက်ပြီးမေလ၄ရက်နေ့မှာလည်းတက်မှမူတေဆုံးပြီးအတုပချဖို့စီစဉ်တယ်လို့ဒေသခံများကကိုးကားပြီး KNU တက်မဟာငါးနယ်မြေခံတရင်ရင်းမြစ်တခုကလည်းပြောပါတယ်။စကား၈တက်မှမူစိုင်းမင်းလိုင်သည်ကမမောင်းပြူဟာတို့ရောက်ရှိလာသောတပ်မမှုဖြစ်တယ်လို့သိရှိရသည့်ကမမောင်းမျိုးတွင်စစ်ကောင်စီတပ်မမှုနှင့်အတူတပ်သားတချို့မိုင်းခွဲတိုက်ခိုက်ခံရပြီးနောက်ကမမောင်းမျိုးဝင်ထွက်ကိုတင်းကျပ်ပြီးစစ်ဆေးမှုများလှုပ်ဆောင်လျက်ရှိတယ်လို့သိရှိရသည့်